you gotta be there for me too. ကျွန်တော်တို့ရင်းခုန်ပါလေပါကြောင့်လဲဆိုတော့ဒီရဲတိုက်ရွှေထူးတောင်းဝိမုံရွှေကြီးအဲ့အတွဲဖက်ကပြည်သက်တယောက်အနေနဲ့ကြည့်မယ်ဆိုရင်လည်းအရန်ကိုတစ်ခါမှလည်းမတွေ့ဘူးတဲ့လူတွေလည်းဖြစ်တယ်အမှုပညာရလည်းတော်တော်ကြီးကိုအားကောင်းကြတဲ့လူတွေလည်းဖြစ်တော့ကျွန်တော်ကိုယ်တိုင်လည်းသူတို့လျှောက်ရဲ့အတွဲဖက်ဟိုဇက်ကားတကားကြီးထဲမှာစုံစည်းမှုမှာအရန်ကိုရင်းခုန်ပါလေပြည်သက်တယောက်အနေနဲ့ကြည့်မယ်ဆိုရင်လည်းစိတ်ဝင်စားတယ်နောက်ပြီးတော့တကယ်လည်းဟိုပေါ့နော်ကျွန်တော်ရုပ်ရှင်မှာကြတော့မရိုက်ခင်မှာကြရင်တော့ပြန်ခင်မှာကြရင်တော့စိတ်ကျဉ်တဲ့။ရိုက်ပြီးပြန်ထွက်လာတဲ့ချိန်ကျရင်လည်းချိန်နဲ့သွားတဲ့ဟာလေးလည်းရှိတယ်လို့မချိန်နဲ့တိုက်တဲ့ဟာလေးလည်းရှိတယ်။အရင်ချိန်နဲ့သွားတဲ့ဟာလေးလည်းရှိရပါတော့။အဲ့ဒီမှာတော့ခဏလေးကတော့အရင်ချိန်နဲ့တဲ့မှာပါတယ်။ဘာကြောင့်လဲဆိုတော့ရုပ်ပိုင်းဆိုင်ရာအရင်ကြိုက်တယ်။နောက်အတန်အရင်ကောင်းတယ်။အရုပ်ရင်ကြိုက်တယ်။အတန်အရင်ကောင်းတယ်။နောက်ပြီးတော့ setting လေးတွေလည်းကျွန်တော်ဘက်ကတင်အဖွဲတွေစူးစမ်းထားမှန်သိတာတယ်။ဒါတောင်ဝင်းလင်ထက်ပေါ့နော်။အဓိကတော့သူအရင်ပြင်ဆင်ထားမှန်သိတာတယ်။စညွေးဆရာကိုမိုးနေလွင်ရဲ့စကလုံးတွေအရင်မာတယ်ပေါ့နော်။အရင်ကြိုက်ပါတယ်။အဓိကတော့အထူးခြားဆုံးကတော့ကိုရဲတိုင်းရဲ့အမှုပညာတက်တန်းတဲ့ရှောင်းမှာပထမအဆုံးယုံနေရုပ်ရှင်ကားကြီးလည်းဖြစ်တယ်သူရဲ့ပြဿနာတွေစိတ်ကျဉ်နေမဲ့ကားဖြစ်မယ်ဆိုတော့သိကြပါဘူးဟုတ်အမ်ဒီစကားတော့လေကျွန်တော်တို့ပြောရမယ်ဆိုရင်ကတော့သူတို့စူပါစတာ၄ယောက်စုံစည်းမှုကားလေးမှာတော့အမတ်တရရေတော့အများကြီးပါစတင်ပိုင်းလေးလည်းတေချာပြင်ရတယ်နောက်ပြီးတော့ကိုရဲတိုင်းစီကနေပြီးတော့လည်းဟိုဘယ်လိုနော်ရွှေထူးဆိုရင်ခဏကပြောတယ်သူစီကနေပညာအများကြီးရတယ်အဓိကသူတင်ပေးရတော့မဟုတ်ဒါပေမဲ့သူတင်ပေးရတဲ့သူရဲ့ item မိုင်းကြီးလေးလာခွင့်နေရတယ်အဲ့လိုပေါ့နော်အကြည့်ပေါ့အဓိကတော့ခွေရတဲ့ကရဲအကြည့်ပါရဲနာမည်ကြီးရဖြစ်တဲ့အတွက်တကယ်လဲမှောင်နဲ့အကြည့်ပိုင်ရှင်ဖြစ်တော့လေဟိုရွှေထူးဆိုရမ်းပြောရတယ်နောက်ပြသူတို့လေးယောက်စုံစည်းရဲ့အခန်းနေကြရင်လဲသူတို့လေးအားလုံးစင်ပြေကျွန်တော် light တောင်မှဝင်းမွန်ရွှေကြီးရဲ့ Facebook page မှာလွှင့်ပြသေးတယ်အမတ်တရလေးတွေကတော့သူတို့ဟိုတင်းဝက်လေးကောင်းကောင်းလေးနဲ့ရိုက်ဖြစ်ခဲ့တာလေးတွေကတော့အမတ်တရပါဟောကျွန်တော်တော့အခုချိန်မှာရမ်းမှန်တယ်လို့မြင်တယ်ဘာကြောင့်လဲဆိုတော့ကိုရဲတိုက်ကပေါ့နော်ဘယ်လိုမျိုးလဲဆိုတော့သူ့ရဲ့နုပညာတက်တန်းရှောင်းမှာကျွန်တော်ကပထမအဆုံးယုံတင်ရုပ်ရှင်ဇာတ်ကားအနေနဲ့ကျွန်တော်ထုတ်လုပ်တဲ့ကဖြစ်သွားတယ်ဆိုတော့ကျွန်တော်တော့ဂျင်းနေတယ်ဘာကြောင့်လဲဆိုတော့ရဲတိုက်ကနုပညာအရန်မာတယ်သူ့ပြိတ္တအင်အားလည်းတောင်းတယ်နုပညာသာတက်တန်းကအရန်ကြာပြီလေနော်အရန်ကြာနေတဲ့အချိန်တော့တည်းမှာအကြောင်းနေကြောင်းသူ့ရဲ့ယုံတင်ကားကြီးရုပ်ရှင်ကားကြီးကယုံမတင်ဖြစ်သေးဘူးအဲ့အချိန်မှာပထမအဆုံးယုံတင်ဖြစ်တဲ့ကကိုကားနဲ့ဖြစ်နေတော့မှန်ပါတယ်နောက်ပြီးတော့တကယ်လဲဒီဇက်ကားနဲ့လူညိုဇက်ကောင်နဲ့အရန်လိုက်အရန်လက်လိုက်တယ်သူ့ရဲ့အကြည့်တွေသူ့ရဲ့ဟိုအချစ်ပေါ်မှာဟိုဘာလဲသူ့တိတ်ပုတွေကဒီဇက်ကားမှာအရန်ပေါ်ပါလိမ့်အဲနောက်ပြီးတော့ဟိုပေါ့နော်ရွှေထူးနဲ့ကတော့သူကအဲ့ဒီဇက်ကားထဲမှာအဆင်များတယ်ဟုတ်အဲတိုင်မင်ညီနိုင်မှုကတော့ကျွန်တော်ကတော့လေသူကတော့ဆက်ဆံခြင်းကတော့ဇလန်စကရစ်တောင်းတယ်ဇလန်စကရစ်တောင်းတဲ့အချိန်မှာကျွန်တော်တို့ကသူ့ကိုပေးထားတယ်ဇလန်စကရစ်ပေါ်မှာဖတ်ကြည့်ပြီးတော့ตัวนั้นตัวเปลี่ยนสันดาละဇလန်းပေါ်မှာမူတီးရောမြိုက်ခင်ရတာသူသူလှုပ်ချင်တာသူဖြစ်ချင်တာလေးနည်းနည်းပပန်းကြီးရယ်အဲ့ဒါပြီးွားရင်တော့လုံးဝဒါရိုက်တာစိတ်ကြိုက်တင်းဝက်စိတ်ကြိုက်ပဲသူဒါရိုက်တာခိုင်းတဲ့တိုင်မှာလုပ်အဲ့တော့တော့ချုပ်ဖို့ကောင်းတယ်ဟုတ်အဓိကတော့ကိုက်တာရွှေရပေါ့เนาะကျွန်တော်တို့ဒီ 7th BOD ရေဒါရိုက်တာဝင်းလင်ထက်တို့ကျွန်တော်တို့ကိုမွန်နီလွင်တို့ဇညွေးစရာကိုမွန်နီလွင်တို့အကုန်လုံးတိုင်ပင်တဲ့အချိန်မှာကျွန်တော်တို့ဘယ်လိုမျိုးစဉ်းစားလိုက်လဲဆိုတော့အတွဲဖက်ပေါ့เนาะအဓိကအတွဲဖက်ကိုစဉ်းစားလိုက်တဲ့အချိန်မှာဟိုပြိတ္တတွေမြင်တာကြတော့ရွှေထူးဆိုတာကဟိုအပြင်မှာမာတယ်ဟိုအပြင်မှာသူ့ပုံစံမှာကြောကြောလေးဆိုတော့ဇက်ကားထဲမှာလည်းမာတဲ့နေရာကြီးထားလိုက်ရင်ဇလန်ပပဆန်ညို့မှာလည်းပဲသူကခက်မှမှနေတာနေရတာဟိုသူခက်ချမ်းချမ်းလှုပ်ချင်တာလှုပ်မယ်ဆိုတဲ့ပုံစံမျိုးနောက်ဒုတိယကဖြစ်တဲ့အဲ့တဲ့အဲ့လေဇက်ကားထဲမှာလည်းကိုထင်တာကိုလှုပ်ပြီးတော့ရက်တီတဲ့အဆူတော်ကောင်လေးနေရာနေတာတယ်အဲ့တော့ဒီဇက်ကားမှာဆိုရင်တော့ပြိတ္တအမြုံပြောင်းကျင်တယ်ဥပမာတောင်းဆိုရင်အပြင်မှာမြင်နေတာကပြိတ္တတွေမြင်တာကအရန်ကိုချက်တက်တော့ခေအေဟိုအဲ့လိုမျိုးနေတာဖြစ်တယ်သူတို့နှစ်ယောက်ကိုချိန်ပလိုက်တာသူတို့နှစ်ယောက်ကိုချိန်ပလိုက်တယ်နောက်ပြီးတော့ဆာတိုရီယာဖြစ်တဲ့အတွက်လည်းဆာတိုရီယာမင်းသားနဲ့လက်ကလည်းတိုက်တိုက်ဆန်းဆန်းရေတိုင်းနဲ့တောင်းနေရဒီကားထဲမှာလည်းပါတယ်ပါတော့အဲ့နဲ့ဆာတိုရီယာတင်တဲ့မင်းသားနှစ်ယောက်ကိုလည်းဒီဇက်ကားထဲမှာဟိုဘယ်လိုပြောမလဲဟိုဟိုရေတိုင်းနဲ့ရွှေထူးနဲ့ကိုအတွဲလိုက်တာတောင်းကိုဒီဘက်ကိုခွဲလိုက်ပြီးတော့သူတို့သုံးယောက်အပြိုင်မှုကိုခွဲထုတ်လိုက်တာပါအပြင်မှာမမြင်ရသေးတဲ့ကိုက်တာဖြစ်အောင်လို့တမန်တက်တက်ကိုခွဲယူထားလိုက်တဲ့သဘောပါเนาะ